ရီတိုင်းတွင်ရှိမြို့နယ်ရီမှာစက်တင်ဘာ23ရက်နေ့ကစတင်ပြီးလိုင်စင်မဲ့ဆိုင်ကယ်တွေကိုဖမ်းဆီးခြင်းစီမံချက်စတင်ခဲ့ရာလက်ရှိမှာငွေအဆမတန်တောင်းခံခြင်းတွေပြုလုပ်နေတယ်လို့သိရှိရပါတယ်။တိုင်းတွင်ရှိမြို့ဝင်ကိများလမ်းဆောင်များမှာစစ်ကောင်စီတပ်ရဲရင်တိန်နဲ့ပြည်သူစစ်တွေကဆိုင်ကယ်တွေကိုစစ်ဆင်းနေပြီးအချက်အလက်မပြည့်စုံမှကတိမ့်စီမယ်လို့ချင်းချောက်ကငွေတောင်းခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ပသိမ်မြောင်းမြကံကြီးတောင်လမ်းဆောင်နေရာကအစိုးဆုံးရင်တိန်ထက်ဆိုးတယ်လမ်းမှာစောင့်တဲ့ရဲနဲ့စစ်သားတွေကဆိုင်ကယ်သိမ်းခံမလားဝေးပေးမလားအဖုံစံဖြစ်နေပြီတချို့ဆိုသိမ့်ချီပေးခဲ့ရတာတွင်ရှိတယ်လို့ပသိမ်မြုတ်ကန်တူက ARD Times ကိုပြောပါတယ်ကျေးရွာရီမှာလည်းအုတ်ချုပ်ရေးအဖွဲ့တွေနဲ့ပြည်သူစစ်တွေကပါဆိုင်ကယ်ဖန်စီခေါင်းစဉ်နဲ့လိုင်လန်ဖန်စီကဆိုင်ကယ်ဘရကိုသိမ့်စီခြင်းငွေတောင်းယူခြင်းတွေပြုလုပ်နေတယ်လို့သိရှိရပါတယ်ရွာမှာကထင်းတိုက်ကာယိုးတိုက်တဲ့ဆိုင်ကယ်တွေပါလိုက်ဖမ်းလို့အင်းထဲထည့်ထားရတယ်ဘူးရက်ကဆိုဆိုင်ကယ်ရောလူရောဖမ်းသွားလို့လူကိုဆယ်သိန်းနဲ့ပြန်ထုတ်လာရတယ်လို့ငပူရောမြို့ဒေသခံတူကပြောပါတယ်။တာမားမြို့နယ်မှာလည်းစက်တင်ဘာ18ရက်နေ့ကမြို့ပြင်ရှိတောနဲ့ကြီးဖေးအားမှာစရုရီတာလှူဒန်းမှုကိုဆိုင်ကယ်နဲ့လာရောက်သူတွေကိုစောင့်ဆိုင်ဖမ်းဆီးခဲ့ပြီးငွေမပေးနိုင်တဲ့ဆိုင်ကယ်အချို့ကိုသိမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ ERI တိုင်းရှိကညနာရုံမြောင်မှာဒိုင်းစင်လျှောက်ထားခွင့်တွေပိတ်ထားတဲ့အပြင်ဆိုင်ကယ်ရောင်းချတဲ့ဆိုင်တွေမှာလိုင်းစင်မဲ့ဆိုင်ကယ်တွေရောင်းချနေတာကိုဖန်ဆီးခြင်းမရှိဘဲဤသူတွေကအဓိကထားဖန်ဆီးငွေညစ်နေခြင်းဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီတက်ရဲနဲ့အုပ်ချုပ်ရေးပိုင်းကအများစုပါလိုင်းစင်မဲ့ဆိုင်ကယ်တွေဈေးနှင်းနေပေမဲ့လည်းဤသူတွေကိုပြစ်မှတ်ထားဖန်ဆီးနေတဲ့အတွက်ဝေဖန်မှုတွေလည်းရှိနေပါတယ်။